အလုံးမင်လာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ချန်ပယူပြိုင်ပွဲတက်အောင်းလာမင်လာပါ။ဒါအခုလက်ရှိအနေထားအရ Chelsea အသင်းကဈေးကွက်မပိတ်ခင်မို့လို့အခုမှရာဒီအစ Liverpool နဲ့ပွဲစဉ်မတိုက်မီမှာသူတို့ရဲ့အပြောင်းအရွှေ့အတွက်အသေးအံကိုလှုပ်ရှားလဲရှိတယ်။ဆိုတော့ကျွန်တော်တို့ report တွေအရ Chelsea နဲ့ Brighton တို့ကြားမှာပြောင်းရွှေ့ဈေးတစ်ခုခုနဲ့သဘောတူနိုင်မှုအစွမ်းကုန်ကြိုးပမ်းနေလို့ပေါ်ပြထားတယ်။ Chelsea အနေနဲ့အခုလောလောဆယ်မှာသူတို့ဘက်က ခိုင်စိုးရဲ့အပြောင်းရွှေ့ကိုတောက်လျှောက်အယုံစုဆိုင်နေတာမှန်ပေမဲ့ယာသည်လဲစရတော့မဲ့အချိန်မှာသူတို့ဘက်ကတကယ့်ကိုအပြောင်းလဲလှုပ်ရအောင်မြဒီနေရာမှာ Chelsea အသင်းအရင်နေ ဝိုက်ဆက်ခိုင်စီလိုအပြောင်းရွှေ့တဲ့တောက်လျှောက်နှိမ့်နေနေတယ်။ဒါကျွန်တော်ရီပေါ့တွေရာချယ်ဆီနဲ့ဘရိုက်တန်ကြားမှာပြောင်းရွှေ့ကြီးတစ်ခုကိုအလေထားပြီးစဉ်းစားဖို့ချယ်ဆီဘက်ကတောင်းဆိုထားတယ်။ဘရိုက်တန်ကသူတို့ရဲ့ကစားမကိုပေါင်တန်တရာလောက်ဝမလျှော့နိုင်တဲ့အတွက်ကြောင့်ဒီအပြောင်းရွှေ့မှာနှိမ့်နိုင်မှုကခက်ခဲနေပြီးတော့အပြောင်းရွှေ့ကဝေးကွာနေတဲ့အတွက် เชลซีကအခုလောလောဆယ်မှာအချားပြတ်မှတ်ဒီဘက်ကိုတောက်လျှောက်စပီလုတ်တယ်ပြီးခဲ့တဲ့ရက်ပိုင်းက Leeds United အသင်းရဲ့ကွင်းလယ်ကစားသမားဒီ Tyler Aden ရဲ့တာဝန်ရှိသူတွေနဲ့ Leeds တာဝန်ရှိသူတွေနဲ့အပြူသဘောဆောင်တဲ့စွေးနင့်မှုတွေကို Chelsea ဘုတ်အဖွဲ့ဘက်ကလုတ်ခဲ့တယ်ဒါ Tyler Aden ကို Leeds ကနေခေါ်မယ်ဆိုရင် Chelsea ကပေါင်တန်း30ပဲကုန်မှာဒါကြောင့်လည်းဆိုဒီကစားသမားကလက်ရှိမှာဒါတန်းဆင်းသွားတဲ့ Leeds ကနေ အလွတ်ဒီပြောင်းရွှေ့ကြေးတန်း20နဲ့ထွက်ခွာတွင်ဆိုတဲ့သဘောတူညီမှုစာချုပ်ကိုထဲသွင်းထားတဲ့အတော့ချက်စီးကအဲ့ခွင့်ရကိုအသုံးချနိုင်ခွင့်ရှိတယ်။ဒါပေမဲ့လည်းတစ်ဖက်မှာချက်စီးဟာအခုလောလောဆယ်မှာไวเซสไคเซโดနဲ့တစ်ဖက်ကဒီထိုင်လာအဒန်အပြင်သူတို့အစောပိုင်းတည်းကတာဂက်ထားတဲ့ဒီလာဗီယာရဲ့အပြောင်းအရွှေ့ကိုချက်စီးကစပြီးတော့ကာလန်လိုက်ပြီးဒီဈာမောက်ကိုလီဗာပူးက၃ချိန်တည်တည်ကာလန်ထားတယ်38တန်းမှာတစ်ချိန်30 တန်50မှာတစ်ချောင်း53တန်းမှာတစ်ချောင်းကံလန်ထားပြီမြေချယ်ဆီကလာဗီယာရဲ့အပြောင်းအရွှေ့မှာလီဗာပူးထပ်ပူများတဲ့ပေါင်58တန်းနဲ့ကံလန်လိုက်ပါတယ်ချယ်ဆီတာဝန်ရှိသူတွေကစောင်းတန်အသင်းရဲ့လူငယ်ကွင်းလယ်ကစားမှာရူမေယူလာဗီယာကိုပေါင်58တန်းအထိတုံးလိုက်တယ်ဈေးွက်ကကြဗျာတို့ကအချိန်အရန်နောက်ကျနေပြီဒီတပတ် Sunday မှာတို့လီဗာပူးနဲ့ကန်ရမယ်တို့ကွင်းလယ်မှာအန်ဆိုဖာနန်တက်စ်တယောက်ပဲရှိတယ် ဒီအတွက်ကြောင်းဒီနေရာမှာသူနေတယ်အခုဂါဘရီယိုအန်ဂျယ်လိုဘရာဘီယယ်ဆိုတဲ့ကစားမားကိုလည်းသူတို့ဘက်ကစထရာဘော့ကိုအ nga ချလိုက်ပြီဆိုတော့ဒီနေရာကိုသူတို့ဖြည့်ရအောင်မြဲအတွက်ခိုင်ဆေရိုးတယောက်ထင်းနေသူတို့အချိန်ကြာတာဒီသူတို့မလုပ်နိုင်တော့ဘူးဆိုတော့ Chelsea ကဘာလုပ်လဲไวเซสခိုင်ဆေရိုးအပြောင်းအရွှေ့ကိုဆက်ပြီးတော့ဂျိုးပါနေတာမှန်တယ်ไทလာအဒန်ကိုဆက်သွယ်ထားတာမှန်ပြီမြန်မာဘူးကလာဗီယာကိုရသွားမှာဆိုတဲ့အတွက် Chelsea ဘက်ကဆောင်းဟမ်တန်အသင်းကို ပြောင်းရွှေ့ဈေးပေါန်88တန်းနဲ့စပြီးကန်လာလိုက်ပါတယ်ဒီကန်မှုကိုဆောင်းတန်ကတော့သူတို့ပြောင်းကစားမကိုတန်း60တောင်းခံထားတယ်ဒါပေမဲ့နှစ်ဖက်ချဒီ24နာရီအတွင်းမှာတရားဝင်ဆွေးနွေးမှုတွေဆက်လုပ်ပြီးတာနဲ့အပြောင်းအရွှေ့ကချယ်ဆီကလီဗာပူးကိုကျော်ပြီးတော့ရနိုင်တယ်ဆိုတဲ့သတင်းတွေထောက်လျှောက်တက်နေတယ်ကစားမကလီဗာပူးကိုရွေးချယ်ထားတာမှန်ပေမဲ့ရာဂန်ကလော့တို့ကသူတို့တစ်တယောက်တည်းရှိတယ်သူတို့တစ်သိန်းတည်းရှိတဲ့အချိန်မှာ ဒီကစားမောက်ကိုသူတို့ဘက်ကတန်း60အထိမပေးဘဲအတုံးကျိန်တီတီဈေးစစ်ပြီးတော့ရအောင်ကိုဘူကျိုးပန်းရင်းစိတ်ကတောင်းလျှောက်ဖယ်ချတယ်စိတ်ကပြီးခဲ့တဲ့ရပ်ပိုင်းကပဲဝဆန်းကိုသူတို့ရဲ့အတင်းကောင်းဆောင် chain warp ကိုရောင်းလိုက်ပြီးပေါင်တန်း30နဲ့ရတယ်အဆကဝဆန်းကတန်း30ပဲတောင်းတော့ကိုသူတို့က30တောင်းတယ်အဆကသူတို့ကသူတို့40တောင်းတယ်40တောင်းတော့ကို ဝက်ဆန်ကမညာရအောင်ညှိနေတဲ့တန်း30နဲ့တဘောတူတော့အဲ့ပြောင်းရွှေ့ဖြစ်တော့သူကဝက်ဆန်ကိုပြောင်းပြီးဒါပေမဲ့ကြံတဲ့လာဗီယာကိုတော့သူတို့က90မချထားဘူးအသက်19နှစ်ပဲရှိသေးတယ်မန်ချက်စတာစီးတီးကဒီကစားမလေးကိုလိုချင်ရင်တန်း40နဲ့ပြန်ခေါ်ခွင့်ကိုထဲသွင်းထားတယ်မန်စီးတီးကဒါ ው သူတို့စိတ်တော့စိတ်ဝင်စားဘူးဆိုတော့အခုလက်ရှိမှာ ဒီ Chelsea ကပေါင်58တန်းနဲ့ဒီ Southampton ရဲ့လူငယ်ကွင်းလယ်ကစားမရူမေယူလာဗီယားကိုကာလန်ထားတယ်ဒီကာလမှုကအခုလောလောဆယ်မှာ Southampton ကငင်းပယ်မယ်လို့ပြောထားပြီးသားဆိုတော့58တန်းကိုလေသူကပယ်ချမှာဆိုတော့ဒီကာလမှုကို Southampton ကပယ်ချမှာဖြစ်ပေမဲ့ဒါပေမဲ့ Chelsea ဘက်ကထပ်တို့ကာလမှုနဲ့အတူဒါ Liverpool နဲ့ Chelsea တို့နှစ်ပွင့်နှစ်သင်းထိပ်တိုက်ပြီးတော့ Southampton ကစားမကိုလူရမယ်လို့ဆိုထားတယ်စိန့်ကာရော90ပေးထားတယ် Liverpool က55 ပဝင်ကျင်ပြပြီးတော့ Chelsea က48ဖြစ်ပြီမဲ့နှစ်ယောက်လုံးကိုတော့ပေးချထားတယ်။ဒါပေမဲ့ Chelsea ကထပ်တူကံလာမူကဒီကစားမကို Liverpool ထပ်လဲဦးမှုရဖို့အတွက်ကြိုးပမ်းနေတယ်လို့ဖော်ပြထားပါတယ်။ဒါကတော့ Chelsea ရဲ့ဒါ latest queen လေကစားမအပြောင်းအွှဲပါ။ဒါလက်ရှိနေထိုင်ရာ Chelsea အသင်းဘက်ကသူတို့ရဲ့အဓိက queen လေဘိုင်းကိုအားဖြည့်ဖို့အသေးသန့် ကျူးပန်လည်းရှိတယ်တစ်ချိန်တည်းမှာ Chelsea ကလူငယ်တွေကိုတယောက်ပြီးတယောက်ငါချိုင်ဟာဆန်ဒရိုက်တောင်းဖူလန်ကိုပြောင်းပြီးတစ်ချိန်တည်းမှာပဲအချာကစားမတွေလည်းတယောက်ပြီးတယောက်ထွက်မှာဖြစ်ပြီးတော့ Lavia ကို Liverpool နဲ့ Chelsea တစ်ချိန်တည်းမှာ Tyler Aitern နဲ့ Wijes Kai Seido ကလည်း Chelsea Radar ထဲမှာထည့်ထားစေပါအလုံးစုံခြင်းတူပါတယ်